Ôi, Plía đi. Chị không nên ở, chị ở bồ. Chị sợ tao nổi nhá. Chị sợ tao nổi. Rồi mày lấy khí. Cái chết đó. Chị không sao chứ. Chị cứ lại. Ôi, đợi cho. Ui. Có cho nó chi đi bà. Ra đây. Chết kìa. Đó. Ủa ta. Mình giả này chia, mình rơi ốp được. My name is Pinky Kore. I came from Sagaing. My father was a teacher and he was teaching mathematics and also he was really good at English. That's why sometimes he teach English also. Actually, he was an engineer. He was working at Yangon, but at that time at his village, there's no teachers. That's why he wants to help his people in his villages. So he left his career and moved to Sagaing to be a teacher at monastery school. That's why he wants me to be there as a teacher. But before I was at monastery school, I didn't know anything a lot. At that time, we don't have internet, very good internet, so we don't know about the world a lot. When the democracy in these 5 years, we can use internet very well, and there are lots of jobs for our people, and also more construction, and there are so many things changed in between these 5 years. So lots of visitors come to me and I can make a friend with all around the world. So I can see they are very free and they come from, they are the people who come from democracy country, and it was really, I'm also wanted my country to be like that. I was learning German before the coup, and because I want to go to Germany and I wanted to be a nurse, that's why I told my father I want to go there. So he let me to study and he support me. When the coup started, I joined the protesting and with the teachers, with the other teachers at school, and also my father also joined together with me for strike. They arrested our principal for 2 days, and they forced him to open the school because they want to show the world the schools are opening like normal, and so he used the education for the world to show that our country is in normal situation.
after 2 months school opening, my father was sick. He has a stroke. So at that time, our doctor and nurse are not in the hospital there because they are joining to the civil disobedience movement. That's why we just take care of him at home. After 2 months, his situation really, really bad. And so at that time, we go to the private hospital and check X-ray and the whole body. We make X-ray, then we found out that he has tumor and peritoneal tumor. So, okay, then. So you need to go to the hospital and your father needs to make operation. So when we go there, there's no doctor. And there's no doctors and there's no nurse. So we went to the Mandalay hospital. We was there for 3 weeks, but his situation is not better. That's why the doctor said you should go back because your father is going to die in 3 weeks. Because we cannot make operation, so it's better to live at home with him and spend the time with him and chanting and pray for him and to do something like this. Okay, so we decided to go back to home. After we come back from the hospital, he was dying in 1 week. Yeah. He was the one who was always supporting me, and when I living at school, I was always missing him in so many ways. So I was praying to die or to live somewhere, and if the military didn't make coup, so he can go to the hospital and he can see with a professor and something like this. I was always thinking, and also I feel very sorry for him. After we came back from the hospital, after he died, I was thinking to go somewhere, and so to the PDF or anywhere. I was thinking I was like a fool in that time. I don't know what to do, but I wanted to do something. Also very disappointing and yeah, so much depression. And I cannot sleep at night, so much thinking and what can I do? Also, not only my father, there are lots of people who died in hospital because they don't have enough doctor and enough nurse. So I was seeing so many people are dying because also they didn't have medicines. Normally in our hospital there are lots of medicines we can get and also some free, and in second COVID wave so many people die, I think, because they cannot get enough medicine, and also who donates the oxygen and also who donates the medicines. They punish every people. If they heard you are donating the oxygen, they will catch and punish you, and they will send you to the prison like that.
So they are really like an evil, and they kill many people. The last birthday I celebrated here, I feed the kids hamburger. A lot of kids they don't know, teacher, what is hamburger? So, okay, I will treat you hamburger. So I feed I treated about 40 numbers of hamburgers for the whole school. When I was an officer, I have power, I have many friends, and I can do this for my country, I can do this for my people. So when I see a new road to the village, or when I see electricity to the village, yeah, this is what I did, and I am the best. I did this for my country. So I miss this life a lot. But now I have nothing. I believed civil disobedience movement can shut down the operating mechanism overrun by the junta. So I decided to participate in CDM movement to fight back the military, to get back for our freedom, our rights, and our leaders. I actively participated in engineering strikes. In the early of February, the military allowed the peaceful protests, thinking that they could crush the people to control current situations. But later, the military arrested the CDM staffs, and most of the CDM staffs were killed at the interrogation. I felt distress and insecurity too much because one of my friends was killed during the strike. Yeah, he was shot and killed by the military. So before he was died, he said, "Sister, we have to continue our duty. We are civil servants. We have to take part. We have to participate in this movement. This is not a political movement. This is for our country movement. Yeah, we have been brainwashed for about 70 years, so it is the right time." We don't accept it. Yeah, up to now. Yes. Yeah, it's like blooming the flower, right? Because in our country is now transit to the democracy country, right? So we are very pleased and very satisfied about our democracy government.
We have many dreams, and I also have a dream for myself. Actually, I was married 29, but it's already planned. We also want to buy a house, apartment, not house, apartment, with my girlfriends. So we have a plan, and we call it the money. And yes, now I also I remember this time because in the morning I hear the military will be coup, but we don't believe it. It's not good for country, not good for government, not good for military also. That's why I didn't believe it. We only thinking about this new, our country is go down again. Why? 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 Our athlete groups and Myanmar citizens, we don't accept it. It's very clear. Cannot lie because it's an internet age, right? We can contact each other. We can know the news. It's not 19th century, no, right? Yes, that's why we don't accept it. We know everything. Who is true, who is false, like this. So I know it's a democracy. We can peacefully protest because we don't accept it. That's why I am the human and the people is my rights. At this time, we participate in many places. We also hear they shoot the guns or headshot in Navy. At that time, they told the rubber bullets, right? They told me, they use the rubber bullets. But now, here's a headshot. After that, I directly go to the athlete group, KNU side. Because we also have a plan. We don't believe in peacefully protest. We need to fight against the military. We need to fight like the soldier. So that's why I attend the training, 45 days. Yes, yeah, I start the training. They think that we are the rich people. You're the educated person. So that's why it's not your place. I told the leader, you can do it, I can do it. Yes. Oh, when I want to shoot the gun, I remember many images in my mind. So some are very headshot, some are shoot the hand, they are hitting our friend, our people. So I'm very sorry at that time. Okay, I have a gun. I want to kill it. Then, so it's my first feeling when I when I hold the gun. Okay, so they think that we are the animal, right? So like the animal, they shoot very easy, right? Okay, we also have a gun. We also very easy. Because we have many people, they are only groups, small group. The whole country want to get back like this. So in the one moment, that moment is change my decision. It's why when I go to the jungle with our team, one person have a feeling of course, but he want to go because all the people go to the jungle. So in that place, we go to the jungle and mountain, go up, go down, so like that. So at that time, it's very his beat is very strong. Yes, he cannot control it. He also very tired, and also at the he lay down. So then we get the news bad sign. So immediately we all stop and take care of him. So but it's late, very late. In that place he already died.
all the people are crying. We also crying, and we don't accept it. Why? Because it's a second family, right? We feel that we work together. We are working together in the raining time. We do the exercise, very like the brothers, like the real brother, friend, family, like so. This feeling. So at that time, I feel that we should do the military soldier. So other person also thinks like this. Actually, I don't want to shoot. I don't want to shoot it at that time. So okay, after that, after the training, okay, I don't want to do the soldier. I want to support the soldier. So okay, I'm the teacher. Okay, I will teach the children, and also I will support the some material, rice, cooker, other essential needs. I will support our group, other place. I will support it, but I don't do it. I don't take the gun. General 的是三那边的钱的话是多些，第General 现在前年那么讲的上系列嘞，哎讲可以都要别看的话是多出现，他来吧一个里啊，General 呢钱他嘞，General 里啊，底下出来的钱General 闹价话嘞不，闹价话的钱股嘛，都就稍纵就要你啊不，要的钱股嘛，都股轮有撇多嘞不呀，别看来呀嘞，都什么干来买的没事不。တော်လေးလည်းဝမ်းနေကိုကောဝိုးတာဖြစ်တယ်အဲ့လိုမျိုးတော့ဖြစ်ခဲ့တယ်အသက်အရွယ်လည်းရလာပြီစစ်တပ်ရဲ့ဥစ္စာကိုဘာမှမဟုတ်တဲ့အတွေးခေါ်တွေနဲ့အာဏာသိမ်းတယ်ပထမတော့ကျွန်တော်တို့အာဏာသိမ်းတယ်ဆိုတော့အလွန်ဆုံးဒီလိုမျိုးပဲဆန္ဒပြရင်ပြီးသွားမယ်လို့ထင်နေအဲ့လိုချင်းတစ်ခုမှကျွန်တော်တို့တွေနှစ်လပိုင်းဆန္ဒတွေပဲပြန်စပြကြတယ်ပေါ့စပြလာတဲ့အချိန်တစ်ခုမှဒီတိုင်းရုပ်တရက်ပြလို့မရတယ်ဘူးပေါ့ဟိုပြည်သူတွေကအဲ့တလားကြော်ကြားထဲမှာပဲပြည်သူတွေတည်ပြရတာမနေဘူးလေရိုက်တယ်နှက်တယ်ဖမ်းခံရတယ်အများကြီးပဲအဲ့လိုချင်းတွေကငါတို့ဒီတိုင်းလုံနေလို့မရတော့ဘူးငါတို့တော်တဲ့ဝင်ပြီးတော့လက်နက်ကင်ပြီးတော့မင်းချငါချပြန်ချမှရတော့မယ်ဆိုတော့အတွေးတစ်ခုဝင်လာတယ်တငယ်ချင်း17ယောက်ဆိုတော့အတွေးတစ်ခုလည်းနဲ့ကျွန်တော်ရောက်ချလာတယ်ဒီရောက်တော့ဟိုဒီဘက်ချန် EAO တွေရတယ်ဖေးဖေးမှာကူညီကြတယ်နောက်ပြီးတော့တင်နန်းတွေပါတယ်ကျွန်တော်တို့တေချာကောင်းကောင်းမွန်ပေးကြတယ်ပေါ့ကျွန်တော်တို့အဲ့လိုရည်ရွယ်ချက်တစ်ခုနဲ့တော်တဲ့ကိုရောက်လာတာပေါ့ဗျာဟိုလက်နက်ကင်ပြီးတော့တော်လန်ကျင်တဲ့စိတ်တစ်ခုတည်းနဲ့ပြန်ပြီးတော့ဘာမှမပါတဲ့ပြည်သူတွေကိုလက်နက်အောက်ကိုနဲ့ကျွန်တော်တို့မိုက်ချင်နိုင်မိုက်ဟိုးစားဖြစ်ချင်နိုင်ဖြစ်နေကြတာပေါ့အဲ့ချိန်တော့ဆိုလို့ရှိရင်ကျွန်တော်တို့ကလက်ထဲမှာဘာမှမရှိဓာတ်တစ်ချောင်းမရှိဘူးအဲ့ဒီနောက်ပိုင်းဆိုလို့ရှိရင်ဓာတ်တစ်ချောင်းပဲရှိတော့တယ်ပေါ့လက်နက်လမ်းကြောင်းတွေပို့တယ်လက်နက်လမ်းကြောင်းတွေပို့တယ်အရင်တော့အဲ့ဒီမရှင်မလုပ်ခင်ပေါ့လက်နက်လမ်းကြောင်းတွေပို့တယ်ပို့သွားလို့ကျွန်တော်တို့ဒီကိုယ်တိုင်လည်းလက်ရှိဒီ RPG mission တစ်ခုကိုကျွန်တော်ရတဲ့အချိန်တစ်ခုမှာတော်ပြီးတော့စဉ်းစားတဲ့အချိန်တစ်ခုမှာကျွန်တော်ဆိုတဲ့အရာတစ်ခုကိုသိသွားခဲ့တယ်သိသွားခဲ့တဲ့အချိန်တစ်ခုမှာကျွန်တော်မိသားစုကိုဝင်ရောက်ဖမ်းဆီးတယ်ပေါ့ဗျာဝင်ရောက်ဖမ်းဆီးတဲ့အချိန်မှာကျွန်တော်ရှိတဲ့နေရာကိုအဖေတယောက်ပဲတည်တယ်ပေါ့အဖေကိုကျွန်တော်ပြအဖေကိုအမြဲတမ်းဘာပဲလုပ်တိုင်ပင်ခဲ့တယ်တိုင်ပင်ခဲ့တယ်ပြောလဲပြခဲ့ပုံမှန်လည်းညှိနိုင်ညီကိုလိုပဲသွားခဲ့တယ်ဗျာကျွန်တော်အဖေနဲ့ကျွန်တော်နဲ့အဲ့လိုသွားခဲ့တဲ့အချိန်တစ်ခုမှာအဖေကိုဟိုဒီကောင်လေးစစ်ကြောရေးကိုခေါ်တယ်ခေါ်ပြီးတော့စစ်ဆေးတယ်ပေါ့ဒါအဖေကခေါင်းမာတယ်ဗျခေါင်းမာတယ်ဆိုတော့အရာတကူကတာသမီကိုချစ်လို့ကျွန်တော်ကိုချစ်လုံးအားကြည့်လို့သူဘာလို့မှမထုတ်ပြောခဲ့ဘူးပေါ့ဘာလို့မှမထုတ်ပြောခဲ့ဘူးသူအသက်တာဆုံးရှုံးသွားခဲ့တယ်ပေါ့
အဖေကို6လပိုင်း1ရက်နေ့မှာအဖေကိုဖမ်းဆီးသွားတယ်ဖမ်းဆီးသွားတဲ့အချိန်မှာ6လပိုင်း4ရက်နေ့မှာအဲ့ဟိုစစ်တပ်ကနေပြီးတော့ဟို6လပိုင်း4ရက်နေ့မှာအိမ်ဝင်လာပြောတယ်အလောင်းလာထုတ်ပါလို့ပြောတယ်ဗျအလောင်းလာထုတ်ပါဆိုတဲ့အရာကတော့အလောင်းထုတ်တာတော့မှလက်ရှိ55သိန်းပေးပြီးထုတ်လိုက်ရတယ်အလောင်းအဲ့လိုမျိုးအဖေကိုစေးုံမှာတွားပြီးတော့အလောင်းသွားစစ်စေတော့အုံနောက်တွေးခဲသွားပြီဆိုပြီးတော့တတ်မှတ်ကြတယ်ပေါ့အကုန်လုံးကတော့လက်ရှိတတ်မှတ်ရကြည့်ချင်မှာအုံနောက်တွေးခဲနေတယ်အဲ့အချိန်တွေကို6လအဖေတေးပြီးတဲ့အချိန်တွေကနေပြီးတော့အိမ်ပတ်လေးကိုစောင့်ကြည့်ကြပေါ့နော်စောင့်ကြည့်ကြဆိုတော့အမေတရားတော့ကြံအမေကအခုလိုမျိုးတော်တဲ့တွေပါဘယ်လိုရှောင်လို့မရတဲ့အချိန်တစ်ခုဖြစ်သွားခဲ့တယ်ပေါ့ဖြစ်သွားတဲ့အချိန်တစ်ခုမှာလက်ရှိကျွန်တော်ကဒီဘက်ချမ်းမှာကော့ဘရာမှာတိုက်ပွဲတော့ရှောက်ပြန်ဝင်နေတဲ့အချိန်တစ်ခုမှာကျွန်တော်Facebook page မှာတော့တော်တော်များတိလာကြတယ်ပေါ့နော်ကျွန်တော်အသက်ရှင်သေးတယ်ဒါဒီလုပ်တွေကိုသူတို့ကိုလိုက်ပြီးတော့လုပ်နေတယ်ဆိုတဲ့အပုံစံမျိုးနဲ့အိမ်ကိုပထမဆုံးတစ်ချိန်တတိပေးစာပို့တယ်ကိုသားသမီးကိုကိုမောင်ကိုခေါ်ပြီးကိုမောင်ကိုထိမှန်သူတို့နဲ့လာပူးပေါင်းမှဆိုပြီးတော့စစ်တပ်ကနေပြီးတော့တတိခေါ်တာပေးတယ်နောက်ထပ်9လပိုင်း1ရက်နေ့မှာအမေကိုစစ်ကြောကြီးကိုထပ်ခေါ်တယ်9လပိုင်း1ရက်နေ့မှာအမေကိုစစ်ကြောကြီးကိုထပ်ခေါ်တယ်အဲ့ချိန်တစ်ခုမှလည်းလက်ရှိကအမေကနှလုံးရောဂါအခန်းနဲ့ဟိုမှာနှိမ့်ဆက်တဲ့ဒဏ်နဲ့ပေါ့နှစ်ခုပေါင်းပြီးတော့လက်ရှိအမေအသက်ဆုံးရှုံးသွားခဲ့တယ်ပေါ့အဲ့ဒါကြတော့အဖွားကြံသေးတော့အဖွားကိုသူတို့တွေစားထပ်ပို့တာပဲအမေအလောင်းကတော့လက်ရှိပတ်စံပေးပြီးတော့မထုတ်ခဲ့ရဘူးသူတို့တွေအလောင်းပြန်တသားကြီးနဲ့ပြန်ထုတ်ပေးတယ်လို့တော့ပြောတယ်ပြကြလို့ရှိရင်ကျွန်တော်မှညီလေးတယောက်ရှိတယ်ပြီးတော့မှကျွန်တော်ညီလေးကရန်ကုန်အတွင်းထဲမှာဖောက်ခွဲရော UG လုံနေတယ်ဆိုတော့တရင်ထပ်ကြတော့အချိန်မှာသူတို့စိတ်ပူလို့ဆိုပြီးတော့သူ့ကိုမရရအောင်ဆက်သွယ်ဖို့အတွက်လိုက်ရှာတယ်ရှာလို့မရဘူးပေါ့ညီလေးကရှာလို့မရဘူးသူလည်းစမ်းမြုပ်နေတာတော်တော်ဥစားဖြစ်သွားအဲ့ချိန်တခုမှာညီလေးဥစားကရခိုင်ဘက်ကပြန်ဆင်းလာပြီးတော့အဝေးပြေးလှိုင်းသားရအဝေးပြေးကွင်းမှာဖမ်းခံရတယ်ဆိုတော့တရင်တော့ကြားလိုက်တဲ့ဥစားက8လပိုင်းဥစားမှာ15ရက်နေမှာကြားရတယ်ညီလေးက8လပိုင်း15ရက်နေမှာတရင်ကြားရတယ်ကြားတော့8လပိုင်း28ရက်နေလဲကြောညီလေးဆုံးပြီဆိုပြီးတော့အဖွားထပ်ပြောတယ်ဒါပေမဲ့ညီလေးလောင်းကအခုချိန်ကြီးပေးမထုတ်ဘူးစစ်တပ်ကခံစားရလို့ရှိတာပေါ့ဘယ်လိုဒီအချိန်ကစပြီးတော့ကျွန်တော်တို့လက်ရှိကျွန်တော်အမျက်စိရှင်းမှာကြာဆုံးသွားတဲ့ရဲဘော်တွေရောပြီးကြလို့ရှိရင်ကျွန်တော်အမျက်စိကွယ်မှာကြာဆုံးသွားတဲ့မိသားစုမှန်လိုက်ပြောရင်မနေ့တနေ့ရလို့ပဲကျွန်တော်ခံစားရတယ်။ဘာဖြစ်နေနာဘေးနားမှာစိုးလူကောင်းဖက်အဖေအမေမရှိတော့ဘူးဆိုတဲ့အတွေ့အကြုံတစ်ခုနဲ့အဖေရောအမေရောရှိသေးရင်ငါအဆင်ပြေပါအောင်လားဆိုပြီးတော့အတွေ့အကြုံတော့ပြန်ခါကြရင်ပြန်ဝင်မိတယ်ပေါ့။အဲ့လိုမျိုးတွေ့တိုင်းမှာအခုလွန်ခဲ့တဲ့လကဆိုလို့ရှိရင်တောင်းသုံးပွဲပေါ့နော်ကျွန်တော်တရက်မှာတော့တိုက်ပွဲဖြစ်တော့ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ရှေ့ပတ်တယ်မှာပါခဲ့တယ်လက်ရှိတိုက်ပွဲထဲမှာလည်းကျွန်တော်ရဲဘော်တွေကိုတက်နိုင်လုံးတက်ပြီးတော့ဆွဲတယ်တက်နိုင်လုံးလုံခြုံစိတ်ဖြစ်တဲ့နေရာကိုကျွန်တော်ရွှေ့တယ်အဲ့မှာတစ်ထိုင်နဲ့ကျွန်တော်လက်ရှိခွဲစိတ်ကူးသားမှုတွေလုပ်ပေးခဲ့တယ်ပေါ့လုပ်ပေးခဲ့တာစုစုပေါင်းကျွန်တော်အမှချုပ်ပြီးအဲ့ဒီတစ်ထိုင်နဲ့ကျွန်တော်လုပ်ပေးခဲ့တော့ဒီအဲ့ရှေ့ထဲမှာပဲတစ်ထိုင်လုပ်ပေးတယ်ဒီ9စားလောက်ရှိမယ်73ရောက်လောက်ရှိမယ်73ရောက်လောက်ကိုကျွန်တော်လုပ်ပေးခဲ့တယ်အားလုံးလည်းစိတ်ဖြစ်ပြောတော့သူတို့ဒီလုံခြုံတဲ့နေရာကိုပြန်ပို့ပေးခဲ့တယ်နောက်ဆုံးကျွန်တော်ဟိုမှာဒူနာတက်ဆွဲစရာ2ယောက်ကြံသေးရဆိုလို့တက်ဆွဲရာကနေကျွန်တော်တန်ရာရခဲ့တယ်တန်ရာပြီးတော့တန်ရာကတော့အကြီးတော့မဟုတ်ပါဘူးလက်နက်ကြီးစားထိတယ်လက်နက်ကြီးစားထိတဲ့အချိန်ခုမှာအတွင်းထဲကဘိန်းသွေးကြောနှချောင်းပြတ်သွားတဲ့ကြောင့်မလို့သွေးထွက်တော်လွန်သွားတယ်သွေး3ပလင်4ပလင်လောက်တွန်းလိုက်ရတယ်ပေါ့သွေး3ပလင်4ပလင်တွန်းလိုက်ရတယ်အခုတော့ကျွန်တော်ပြန်ကောင်းနေပြီပေါ့အဲ့လိုလက်ရှိအဲ့လိုမျိုးတိုက်ပွဲထဲမှာတော့အဲ့လိုမျိုးအဆိုးရွားဆုံးတွေကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့လူနေအိမ်တွေကိုသူတို့ကဘယ်လိုဆိုတော့ဟာကြအဲ့တိုက်ပွဲမှာတော့ဆိုလို့ရှိရင်
စစ်တပ်ကနေပြီးတော့ဘာမှဆိုင်ညာမဆိုင်ပြည်သူတွေနေတဲ့ရွာတွေအိမ်တွေကိုလိန်နဲ့လာပြီးတော့ဘုံပစ်တယ်လာပစ်သွားတယ်ပေါ့လက်နက်ကြီးတွေပစ်အဲ့လိုမျိုးတရွာလုံးဒီပါရှောင်းထွက်ပြေးလိုက်ရတဲ့အခြေအနေတစ်ခုဖြစ်သွားတယ်ပေါ့တချို့နေရာမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ချမ်းကိုမဲပြီးတော့ဒီဘက်ချမ်းကိုမနိုင်တော့တခြားနေရာတွေတခြားရွာတွေကိုအဲ့လိုလိန်နဲ့ဝင်ပစ်သွားတာအဲ့လိုမျိုးတွေလုပ်တယ်ပေါ့ဒါကျွန်တော်တို့ကတွေးရတဲ့ဟာတွေပေါ့As an activist officer, I was under surveillance due to informal reports in my department. So I moved from one place to another to live, to be safe. Yeah, but as a CDM staff officer, there's no more safe place. On the other hand, I worried about that I would not be able to support to fulfill my duty of supporting People Defense Force N. So I decided to flee away from my region, and on the way to reach here, it has a lot of scarier than I expected. Honestly, my family is not poor family. Yeah, when I first arrived here, at this place, I felt uncomfortable and, oh, how can I live here? How can I live here? Oh, this is very small, and I think the place is very poor. I can't eat even the food. So, but if I stay alive and safely, I can support my people, I can raise the funds, so I can do everything in this secret place. So I decided to try the best and to stay here. Starting from Christmas Day, I made fundraising for buying drones. I can collect enough money for buying 3 drones. Yeah, so the mission will end at the end of this month, and I got a lot of money. Yeah, so I can't go outside because I am just an illegal immigrant son. So also as a CDM staff officer, the police, yeah, there are many checkpoints of police, and so I can go outside. If they get me, they will send me to my town, to my country, and I will be taken to the interrogation and tortured to the point of death.
ည7 နာရီခွဲမှာအိမ်ကအောက်ကတခါတော့တိုက်တော့ခတ်ထားတယ်အဲ့ဒါကတာနဲ့ဖြတ်တယ်ဖြတ်ပြီးတော့ပထမတက်မှာကိုနေတယ်ဆိုတော့အဲ့ခန်းကိုသူတို့စောင့်တွန်းတာအဲ့ချိန်မှာကိုခန်းဆိုတော့တကားဖွင့်ပေးလိုက်တယ်မဟုတ်လဲရိုက်ဖွင့်ပါလေမိသားစုရှိနေတဲ့အချိန်မှာတနက်တွေနဲ့ချိန်ပြီးတော့ခေါ်ရတာတော့စစ်ကြောရေးလို့ပြောတယ်ပေါ့နော်ဒါပေမဲ့အဲ့စစ်ကြောရေးကငါတို့ကမျက်စိမှိတ်ပြီးတော့လိုက်ရတဲ့အတွက်ကြောင့်မို့လို့နေရာတော့မသိရဘူးအမရောက်သွားတဲ့အခါကျတော့အိမ်နာသွားတဲ့အချိန်ပဲအပြင်ထွက်လို့ရတယ်အဲ့ချိန်မှာပဲအိမ်နာသွားတာတွေပါလို့ပြီးလို့ရှိရင်ခြေထောက်တွေပါပဲဆေးလို့ရတယ်မျက်နှာတွေပါရောတစ်လို့မရဘူးအဲ့အိမ်နာကိုတစ်နေ့ကို2 ချိန်ပဲပေးသွားတယ်အဲ့ချိန်မှာအပေါ်လေးရောတခါတည်းသွားခိုင်းတယ်အဲ့လိုမျိုးပြီးတော့တယောက်တည်းပဲထားတယ်အဲ့အခန်းထောင်မျိုးပေါ့တန်တိုင်နေနဲ့ထားရတယ်အဲ့အခန်းမှာတပတ်ထားတယ်တပတ်ကိုတယောက်တည်းထားတာမေးတယ်မိကုန်းနေလည်းမေးတယ်ရိုက်လည်းရိုက်တယ်အဲ့တဲ့ဆိုတော့ဒီလိုမျိုးသူတို့မိကုန်းမေးတယ်မိကုန်းဖြည့်မဖြည့်ရိုက်ချင်လို့ရိုက်တာမျိုးပေါ့ဒီလိုတော့ကြီးနေရိုက်တာကြောကုန်းကိုရိုက်တာဒီစပူးအုပ်တယ် everyday နေတိုင်းတော့မဟုတ်ဘူးသူတို့မေးတဲ့တစ်ဖက်ကို3 ရက်လောက်မေးတယ်မေးတဲ့3 ရက်လုံးကအဲ့လိုပဲရိုက်နှက်ပြီးတော့မေးရတယ်ဘယ်သူမှမအောင်ဆက်တယ်သူတို့လုံးမပေးဘူးဘေးနားမှာခလေးယောက်ျားလေးတွေကိုမေးတယ်အမရဲ့ဘေးနားအခန်းကယောက်ျားလေးတွေရှိတယ်ကောင်လေးတွေပေါ့အဲ့ဒါကကြတော့သူတို့ကအဲ့နားမှာဆွဲပြီးတော့အပြင်ကိုခေါ်ထုတ်တယ်ထုတ်ပြီးတော့အဲ့လိုသူတို့ရဲ့ခါကပတ်တွေနဲ့ရိုက်တယ်အဲ့သူတို့ကညဘက်ဆိုလို့ရှိရင်6 နာရီခွဲ9 နာရီလောက်ဆိုသူတို့တွေကဒီစစ်သားတွေကရေမိုးချိုးပြီးသွားပြီဆိုလို့ရှိရင်အဲ့ရရှိရဲ့ကောင်လေးတွေကုန်လုံးအပြင်ဆွဲခေါ်တယ်ပြီးလို့ရှိရင်ချတဲ့နေရာမှာခြေထောက်တစ်ချောင်းနဲ့ပဲကျိုးချီတယ်ကျိုးချီပြီးတော့တကောလုံးချုပ်ပြီးတော့ရိုက်တာသွေးတွေပါထွက်တဲ့ဒီရိုက်တဲ့အဲ့ဒါကတော့ကိုယ်တိုင်မြင်ခဲ့ရတာပဲအဲ့နှစ်ပတ်လုံးကညဘက်တွေမိတ်ခဲ့ရအောင်အဲ့အတန်တွေကကလေးတွေကကဲပါအောင်လို့ပါလို့လေအဲ့လိုမျိုးပြောတော့မအိတ်ခဲ့ရအောင်အဲ့လိုမျိုးအချိန်မှာကျတော့အရန်နိုင်ချင်းတဲ့အတွက်ကြောင့်မလို့ငါတို့ဘောနော်ဒီကနေလွတ်မြောက်သွားရင်လည်းဒီဥစ္စာကိုဆက်ပြီးတိုက်ပွဲဝင်မှာဖြစ်မှာမဟုတ်လို့ရှိရင်ရှိသမျှလူတွေတို့ကခေါ်ပြီးတတ်နေမှာပဲပေါ့နော်အဲ့ဒါကြောင့်မို့နိုင်အောင်လုပ်မယ်လို့ဆုံးဖြတ်တာပေါ့နှစ်ပတ်ပြီးသွားတဲ့ခါကျတော့အဲ့ငါတို့တခါရဲစခန်းကိုခေါ်သွားတယ်ရဲစခန်းမှာ3 ပတ်နေရတယ်အဲ့ပေါ့နော်3 ပတ်မတိုင်အဲ့စီကျော်ရန်ထွက်လာတော့ငါဘိုက်တွေအောင်းလာတော့ဒီရဲစခန်းမှာစေကူသားခွင့်ဆိုတာစေးပေးဖို့ပေါ့နော်ပြောတဲ့ခါကျတော့အဲ့မှာတော့စေကူနေလိုက်ပြီးတော့3 ပတ်နေလိုက်တယ်ပြီးတဲ့ခါကျတော့ဒီမှာအင်းစိန်ထိုင်ကိုတွားရတယ်ဘာမှုနဲ့ဆွဲထားတယ်ဘာညာဘာမှဘေးမသိဘူးရဲစခန်းမှာလည်းမသိခဲ့ရဘူးအဲ့ဒီမှာလည်းဘယ်မှမသိခဲ့ရဘူးအင်းစိန်ထဲမှာလည်းမသိခဲ့ရဘူးရှဲမေပေါ့ရှဲမေတော့3 ယောက်သူတို့ကအဆိုင်နဲ့ဝင်တာပေါ့အဆောင်မှာတော့3 ယောက်ပြီးတဲ့ခါကျတော့တန်းစီတယောက်ထားရတယ်ပေါ့တန်းစီတယောက်ကနေပြီးတော့လိုက်ထိန်းတာပေါ့ရှိကို့အမှုကိုပြန်ကြားလိုက်ရတဲ့အချိန်မှာတော့ထောင်ကြမယ်လို့တွက်ထားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ထောင်ကြနိုင်တဲ့ပုံမှန်တက်ထားတယ်ဆိုတော့ကြာမယ်ပေါ့ကြာလို့ရှိရင်လည်း2 နှစ် 3 နှစ်တော့နေလိုက်ရမယ်လို့တော့တွက်ထားတယ်ဒါပေမဲ့တခုရှိတာငါပေါ့နော်သူများကိုကောင်းတာပဲငါလုပ်ခဲ့တယ်ပေါ့နော်အဲ့ဒါကိုနည်းနည်းပို့ပြီးတော့ယုံကြည်တဲ့ခါကျတော့
အမြဲတမ်းတရားထိုင်နေပရိစိတ်တွေရှစ်ခိုးတာကိုသူများလောက်တာတက်ကိုအားတိုင်းလောက်တယ်အဲ့လိုမျိုးလှုပ်ပြီးတော့နေလိုက်တယ်စိတ်ကိုဖြေတာပေါ့နော်အပြင်ကနေလင်းမြန်နေနေပါချာလို့ရှိရင်လည်းအရန်ပဲဘယ်လိုပြောမလဲဟောလို့ဒီပေါ့နော်လွတ်လွတ်လပ်နေရမှချင်မှာငါတို့ကဒီထဲရောက်တာအဲ့လိုဘာမှ support နဲ့မလုပ်နိုင်တော့ဒါတော်တော်လေးကိုစိတ်မကောင်းဖြစ်တယ်ပေါ့တက်လိုက်ရပြီးတော့ခါကြတော့ကျမကြီးမကောင်းတာကိုစိတ်ယုံမှာမှတ်တမ်းရှိရပေါ့အဲ့ဒီခါကျလိုက်ပေးရရှိနေရနေပြီးတော့ကျမကြီးကိုအကြောင်းပြပြီးတော့အတနာခံတာတင်စားပေါ့ဆက်ချင်းကရဲစခန်းမှာပြန်ပြီးလက်မှတ်ထိုးရတယ်ထိုးရတဲ့အချိန်မှာတညာပဲအိတ်ပေါ့နော်တညာပဲအိတ်ပြီးတော့ထွက်သွားလို့ရဲစခန်းကပြောတဲ့ခါကျတော့အမတို့2ယောက်တင်ညာအိတ်တယ်အိတ်ပြီးပစ္စည်းတွေထုတ်ပြီးတော့တနေရာကိုရွှေ့အဲ့လိုမျိုးနေပြီးတော့အဓိကတော့စိတ်တွေကပေါ့နော်ထောင်ထဲကထွက်လာတဲ့ခါကျတော့စိတ်တွေကတော့အဆင်မပြေဘူးဒါပေမဲ့ငါဒီလိုထိုင်နေရင်လည်းမဖြစ်ဘူးပေါ့နော်ပြီးတော့ထောင်ထဲကလူတွေနဲ့ကိုကနေခဲ့လိုက်ရတဲ့ခါကျတော့တချို့တွေကလုံးဝသူတို့မိဘတွေကပေးအောင်မပေးနိုင်တဲ့သူတွေရှိတဲ့ခါကျတော့အဲ့ဒီထဲမှာကိုနဲ့ကိုတတ်နိုင်တာနဲ့ကိုနဲ့နီးစပ်ဆုံးဖြစ်တဲ့12ယောက်ကိုတော့ချက်ချင်းပဲတပတ်လောက်နေတော့ supporting စလုပ်ပေးတယ်ဥစားလေအခုကအမဒီတပိတ်လုတ်တဲ့ကလေးတွေတဲ့မလားဆန္ဒပြတဲ့ကလေးတွေကိုအမအဲ့လိုမျိုးပစ္စည်းတွေ supporting တွေပါတယ်အကုန်လုံးလုပ်တယ်လုပ်ပေမဲ့အဲ့မှာအမဖန်ခံရတဲ့သတင်းကြားတဲ့ခါကျတော့အဲ့တပိတ်ကလေးတွေကပြေးကြတာပေါ့နော်အခုလွတ်မြောက်တဲ့ကိုပြေးကြတယ်အဲ့ကလေးတွေကကြတော့အမပြန်လွတ်လာတာကိုသိကြတဲ့ခါကျအမရဲ့စက်ကူညီပါအောင်ဆိုတော့သူတို့တော့ဒီအရင်လိုတော့အားကြီးအားမကူညီနိုင်ဘူးဒါပေမဲ့သူတို့တစ်လကို2သိန်းဆို2သိန်းပေါ့အဲ့ဒါမျိုးတော့မဟုတ်ဘူးအဲ့ဒီအချိန်မှာငါအမှုက2ခုထပ်တိုးထားတယ်စကွန်တစ်မတရားအသင်းနဲ့ဆက်သွယ်တဲ့ပုံမှန်တစ်ခုထပ်တိုးလိုက်တယ်မတရားအသင်းနဲ့ဆက်သွယ်တာ9နှစ်ပြီးတော့အခါကျတော့12လပိုင်းလောက်တစ်ခါကျတော့90ညဆိုတာကျတော့အကြံဖက်ပုံမှန်ဆိုတော့အဲ့ဒါကကျတော့12နှစ်ထိချလို့ရတဲ့ဟာဒေါသလည်းဖြစ်တယ်မိရင်လည်းမလွယ်ဘူးဆိုတာသိတဲ့အခါကျတော့ငါထိုင်းဘက်ကိုသွားမှအဆင်ပြေတော့မယ်ဆိုပြီးဆုံးဖြတ်တာပေါ့ပထမတော့မြန်မာပြည်မှာပဲနေကျင်တာပေါ့နော်ဆုံးဖြတ်လိုက်တာတော့ငါတို့အသက်ရှင်မှာဖြစ်မယ်ပေါ့နော်ငါတို့အသက်ရှင်နေလွတ်မြောက်နေရအောင်တစ်ခုရောက်ရင်ငါတို့ supporting ပြန်လုပ်နိုင်ရင်ငါတို့နိုင်မှာအဲ့တော့ထဲမှာနေပြီးတော့ထပ်အဖမ်းခံပြီးတော့ထပ်နှိပ်စက်မခံတော့ဘူးလွတ်မြောက်ရအောင်ပြေးမယ်လို့ရှင်ကိုလုံနိုင်တဲ့အလုပ်ကိုလုပ်ပြီးတော့ပြန်ပြီး supporting လုပ်မယ်ဆိုတော့စိတ်နဲ့ပဲပြန်ဖြတ်သန်းခဲ့တာပေါ့I call Thai government's refugee policy as no policy. The Thai government act as nothing ever happened at all. A large number of people crossed after December last year because the town where they were residing were bombed by the Myanmar army plane. So after December, a large group of people fled to Mesot and mixed with villagers and activists who came from town. And Thai government reaction was that, okay, people fled the bomb. Okay, now the bomb stopped, so they went back. Villagers went back, but they could not stay in the village anyway. They just stayed close to the river. In tents or in fields and in a pretty bad situation. Activists didn't dare to go back because they were afraid that the authorities could recognize their face, so they just stayed in Mesot, mixed with migrant communities, and the Thai government just left them like that, okay? Things have been quiet, so just let it be like that. And people were just left there to struggle on their own. And they become, in the eyes of the authorities, they become just like undocumented migrants. That's it. The people will become cheap labor. If you leave people like this,
one of the first problem is public health. When you have a large group of people who could not have access to public health easily, it will create public health problems and crises. And now we start to have malaria coming back to the border because people have no access to testing or to medicines or to anything. And you can't blame them for that. And this thing is going to happen when kids cannot get vaccinated. What will happen? And kids are born every day, you know? And we just pretend that they're not there. But another concern for me is that these young people who fled and take up arms, I mean, there are PDF under NUG, but there are other young people who just take up arms and stay, like maybe 4 or 5 of them, and they can say that, yeah, be a PDF or whatever. And it's just like East Timor, you know, when so many people take up arms of grown up using arm as the only way to deal with things. What will happen after this to their country and to their life? I know a boy who, at that time he was 14, and he talked with me, and we was just talk and play and have fun, and then he talked about his father, how his father was killed, and his face was like, you know, we were making a joke about things, and then he mentioned that, his dad, and he didn't see his dad much because his mother took him and fled to another village for security. And then one day his father's body was sent to that village. His father was arrested and tortured by the Burma army and cut his head. And his father's body, didn't have a head. And the way he talked about that, it's just like so normal. So, and that's really scary. The military is fighting and then we will land. Yeah. And then this is fire. House is on fire. Military is fight.ကျွန်တော်16နှစ်ပေါ့နော်ကျွန်တော်10တန်းပြီးရဲ့အချိန်မှာဝင်ဖြစ်တယ်2006 2009ပေါ့နော်ဘာကြောင့်ဝင်လဲအဓိကတော့ကျွန်တော်တို့ဖြစ်ချင်တဲ့စစ်သားဖြစ်ဖို့ပေါ့နော်သူတို့လည်းမျိုးဒါဒီလုပ်တွေကဒါဝင်မြတ်တဲ့အလုပ်တွေဆိုပြီးကျွန်တော်တို့ယူဆရတယ်ပေါ့နော်အဲအားကြောင့်မလို့လည်းအဲ့လိုမျိုးဖြစ်အောင်ဆိုပြီးဝင်ခဲ့ကြတယ်တော့2006 2009မှာပူလောင်းပေါ့နော်ရရှိစဖြစ်ပြီးတော့ကျွန်တော်တို့တပွင့်ပေါ့နော်ကျောင်းစင်းချင်းမှာတပွင့်ရတယ်ပြီးတော့တစ်နှစ်နေတော့နှစ်ပွင့်ထက်ရတယ်
ကျွန်တော်တို့လေးစားတဲ့စစ်တပ်မဟုတ်ဘူးဆိုတာတွေကိုကျွန်တော်တို့နေခဲ့ရတဲ့ကာလတစ်လျှောက်ကြာလာလေးပိုတိလာလေးပေါ့နော် ဘာသာမိုင်းမိနေတဲ့ဒီစစ်သားတယောက်ကဘယ်လောက်အနေအများလဲဆိုတဲ့ဟာကိုသိစေချင်လို့ပေါ့နော်ဆိုတာလူတယောက်ကိုတတ်လိုက်တယ်လူတယောက်ကိုလက်လွတ်စပယ်ပဲတတ်လိုက်တယ်အဲ့လိုတတ်လိုက်တဲ့လူကိုပေါ့နော်ဟိုတတ်လိုက်တဲ့လူကအခုခုနပြောလို့အိပ်ပျော်ချင်မှပြောမယ်ပေါ့ဒီဟာကိုစိတ်ညစ်တယ်စိတ်ဆင်းရဲငါလူတက်လိုက်မိပြီဆိုတော့စိတ်မျိုးဖြစ်တယ်ပေါ့နော်ဒါကိုသူတို့ကဘယ်လိုပြန်ပြီးဖြေရှင်းလဲဆိုတော့မင်းတက်လိုက်တဲ့လူကလူဆိုးမင်းတက်လိုက်တဲ့လူကမကောင်းတဲ့လူတခိုးဓမြဒီလိုလူတွေကရှိနေရင်လည်းအပူပဲမင်းတက်လိုက်တာတော့မှတော်သေးတယ်ပေါ့နော်မင်းတက်လိုက်တည်သွားတာမှပိုကောင်းအောင်မယ်ဆိုတဲ့ပုံစံမျိုးနဲ့ပုံဖော်ပလိုက်တယ်နောက်တစ်ခုကထားတော့ဖုန်ကြီးပေါ့နော်ဖုန်ကြီးတွေတန်ဃာတွေပေါ့နော်တန်ဃာတွေကိုတော့မှဘာလို့ရိုက်နှက်ဖမ်းဆီးတာမျိုးတွေပြစ်ခတ်တာမျိုးတွေလုပ်ရတယ်လဲဆိုပြီးမေးကြတယ်ပေါ့နော်ဒီလိုမျိုးတွေလုပ်တဲ့အခါမှာသူတို့ဘာကြောင့်လဲဆိုတော့ဒါတန်ဃာတွေနဲ့တန်ဃာတွေမဟုတ်ဘူးပေါ့နော်ဝီနီးနဲ့မနေတဲ့လူတွေပေါ့နော်တန်ဃာဒါသင်္ကန်းမဲ့ဝတ်ထားတာပေါ့နော်တကယ်တော့တန်ဃာတွေရဲ့ဒါတန်ဃာတွေလိုက်နာရမယ်ဝီနီးတွေနဲ့ဒါမနေထိုင်တဲ့လူတွေပဲဆိုပြီးတော့တစ်ဖက်ကနေသူတို့ရဲ့အသိဉာဏ်တွေသူတို့ရဲ့ဟွာတွေကိုပြောင်းလဲပလိုက်တယ်ဆိုတာမင်းတို့တက်ချင်တက်လို့ရတယ်ပေါ့နော်ဒါတန်ဃာအစ်စ်တွေမဟုတ်ဒါလူတွေဒါမကောင်းတာလုပ်နေတဲ့လူတွေဒါအပြစ်ကျူးလွန်နေတဲ့လူတွေပေါ့နော်အဲ့လိုပုံစံမျိုးအဓိကဒီမတ်လ29ရက်နေ့မှာပေါ့နော်အဲ့နေ့မှာကျွန်တော်စီကဒီကျွန်တော်တက်မဌာနချုပ်ကအမှတ်21စစ်စင်ကုတ်ကဲမှုဌာနချုပ်မှာတာဝန်ထမ်းဆောင်နေတဲ့ G1 ကြီးပေါ့နော်ဒုတိယပုံမှန်တီဟာဆိုသူကိုယ်တိုင်ကဒီဆန္ဒပြပြည်သူလူထုကိုထိန်းသိမ်းဖို့အတွက်သူဥဆောင်တယ်သူရဲ့ဒီရဲဘက်ကဆိုရင်ခရိုင်မှုပါမယ်ပေါ့နော်သူတို့နှစ်ယောက်အကြီးဆုံးဥဆောင်တယ်ပေါ့နော်နောက်ဆုံးဒီထိန်းသိမ်းမှုတွေသူစိတ်မရှိလာဘူးဖြစ်တဲ့အချိန်မှာဒီဆန္ဒပြပြည်သူတွေအကုန်လုံးတနက်နဲ့လိုက်ပြစ်တယ်ပေါ့နော်အစပိုင်းမှာကျွန်တော်တို့က6လမ်းပြစ်ခတ်တယ်လို့ထင်ပေမဲ့ပေါ့နော်သူတကယ်ကိုချိန်ရွယ်ပြီးတော့လိုက်ပြစ်နေတာတွေတွေ့ရတဲ့အခါကျွန်တော်တော်တော်လေးလန့်တယ်ပေါ့နော်ဒါမဲ့လည်းဟိုပေါ့နော်ကျွန်တော်တက်နိုင်တာတွေတော့ကျွန်တော်တို့အကုန်လုံးလုပ်ခဲ့တယ်ဆိုတာဒါပြည်သူကာကွယ်လို့ရတာမျိုးပြည်သူကိုတတိပေးတာမျိုးပြည်သူစီကိုကျွန်တော်စာပို့ပြီးတော့ပဲဖြစ်ဖြစ်ဒီဖုန်းဆက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်ပြောလို့ရသမျှကျွန်တော်လုပ်လို့ရသမျှအကုန်လုပ်ခဲ့တယ်ပေါ့နော်အဲ့နေ့မှာပဲအားလုံးပြီးသွားပြီးပြန်တော့မယ်ဆိုတဲ့အချိန်မှာဒီညောင်မေရက်မှာပေါ့နော်ဗမော်မှာရှိတဲ့ညောင်မေရက်မှာထပ်ဖြစ်တာပေါ့နော်အဲ့ဖြစ်တဲ့ပုံစံကြတော့ဒီအသက်သေဆုံးသွားတဲ့မျိုးသမီးကသူကမရွှေမြင့်သူ့နာမည်ကပေါ့နော်သူကထွက်ပြီးတော့ဆဲတာကျွန်တော်တို့အမှန်တကယ်တော့ပြန်တော့မယ်ပေါ့နော်အဲ့အချိန်မှာကျွန်တော်ကစိတ်အေးသွားပြီဆိုတာတော်သေးတယ်ပေါ့နော်ဒီနေ့တော့ပြီးသွားပြီဆိုတဲ့စိတ်မျိုးဖြစ်နေတဲ့အချိန်သူကထွက်ဆဲတဲ့အချိန်ဂျူဝမ်ကစိတ်တူပြီးသူ့ဘက်ကိုလှမ်းပစ်ပထမတစ်ခါမှမမှန်ဘူးပေါ့နော်ဒါပေမဲ့အဲ့အမျိုးသမီးကလည်းကြောက်ပြီးတော့ပြန်သွားတာမျိုးမလုပ်ဘူးဒီတက်တိုင်လေးမှာ꿰ပြီးတော့နောက်တစ်ခါထွက်ဆဲတဲ့အချိန်မှာနောက်တစ်ခါထပ်ပစ်တဲ့အချိန်မှာသူမှန်သွားတယ်ပေါ့နော်မှန်သွားတယ်ရင်ဘတ်ကနေပြီးတော့ထုတ်ချင်းပေါက်ပြီးထွက်သွားတယ်ကျွန်တော်တို့ဒါကျွန်တော်မျက်စိရှိတယ်မှာမကဘူးပေါ့နော်ကျွန်တော်တို့ကိုယ်တိုင်အဲ့လောင်းတည်ခဲ့ရဆိုတာဒီဟာကိုလိုက်ပြီးရှင်းတဲ့အချိန်မှာသူ့အိမ်တိန်ထဲမှာပေါ့နော်သူတန်ရရောက်ရဲဆိုတော့ကျွန်တော်တို့ကဒီသွေးခွက်တွေကိုကြည့်ပြီးတော့သိရပေါ့နော်နောက်ဆုံးသူ့ကိုလိုက်ရှာတဲ့အချိန်မှာအိမ်တိန်ထဲမှာဒီမောက်ခုံကြီးဖြစ်ပြီးတော့အသက်ပြောင်းနေတယ်ပေါ့နော်ဘေးနားမှာသူ့ကိုကုထားပေမဲ့ကျွန်တော်အဲ့ဥစ္စာတွေတိတ်မယုံခဲ့ဘူးပေါ့နော်ဒါပေမဲ့ကိုယ်တိုင်ကိုကြကိုရှိမှဒီလိုမျိုးကြီးလွတ်လွတ်စပယ်ပြည်သူတယောက်လက်နဲ့မဲ့ပြည်သူတယောက်လှုပ်လိုက်တာမြင်ရတော့ဘယ်လုံးမှကျွန်တော်ခံစားလို့မရဘူးအဓိကတော့အဲ့ဒီနေ့မှာပဲကျွန်တော်တေချာပေါက်ဆုံးဖြတ်တယ်ပေါ့နော်ငါအခွင့်အရေးရတာနဲ့ငါတိုးမယ်ဆိုတော့အဓိကကျွန်တော်ထွက်မယ်ဆိုပြီးလှုပ်တဲ့အချိန်မှာကျွန်တော်စစ်တီကိုကျွန်တော်တိုင်ပင်တယ်ကျွန်တော်အပြင်မှာရှိတဲ့ကျွန်တော်နဲ့မိသားစုလိုဖြစ်နေတဲ့ပြည်သူတွေကကူညီပေးတယ်ပေါ့နော်သူတို့ကူညီပေးလို့တော့ကျွန်တော်ထွက်လာပြီးတဲ့အချိန်မှာလွတ်မြောက်ကိုသွားဖို့အတွက်အစီအစဉ်မရှိဘူးပေါ့နော်ဒါပေမဲ့လည်းအခြေအနေတွေကကျွန်တော်အတွက်တော်တော်ဆိုးလာတယ်ကျွန်တော်မိသားစုတွေကိုလိုက်ပြီးတော့စုံစမ်းစစ်ဆေးတာတွေလုပ်တယ်ပြီးရင်ကျွန်တော်မျိုးသမီးစီကိုလည်းဆက်သွယ်ပြီးတော့ပေါ့နော်ဒါကျွန်တော်နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေမေးမြန်းစုံစမ်းတာတွေလုပ်တယ်ပို့ပြီးတော့ဆိုးလာတဲ့အခြေအနေကြတော့ကျွန်တော်နေလို့မဖြစ်တော့ဘူးပေါ့နော်အဲ့ခါကျတော့ပထမဆုံးကျွန်တော်အဲ့လိုပေါ့တရားခံပြေးဆိုပြီးတော့ကျွန်တော်တို့ဒါကြီးညာတယ်ပေါ့နော်ကြီးညာတယ်ပြီးရင်ဒီသူ
တော်တော်လေးအလိုရှိတဲ့အထက်မှာပါခဲ့တယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ကသူတို့လုပ်သမျှတရားမဝင်လုပ်ငန်းတွေကိစ္စတွေကိုအနီးကပ်ကိုသိခဲ့တဲ့လူတစ်ယောက်ဖြစ်တဲ့အတွက်သူတို့အနေနဲ့ကျွန်တော်ပထမပိုင်းတော့ချော့ခေါ်တယ်။မရတော့ခါမှာကျွန်တော်လုံးဝကိုဟိုဖြစ်တဲ့ပုံစံမျိုးတွေအထိသူတို့စီစဉ်တာမျိုးတွေကျွန်တော်သိရတယ်ပေါ့နော်။နောက်ဆုံးအဲ့လိုမျိုးတွေဖြစ်လာတဲ့အချိန်မှာကျွန်တော်ရောကျွန်တော်မိသားစုတွေအတွက်ကောအနေရရှိလာတယ်။ရှိလာတော့ကျွန်တော်လွတ်မြောက်ဆက်သွားတယ်။ဒါပေမဲ့ကျွန်တော်ထွက်လာတဲ့အချိန်မှာလည်းကျွန်တော်အတွက်ကတော့တော်တော်လေးဒီအဆင်ပြေခဲ့တယ်ဆိုပေမဲ့ပေါ့နော်ကျွန်တော်လိုမျိုးနောက်ထပ်ထွက်လာခြင်းတဲ့လူတွေကခက်ခဲကောင်းခက်ခဲနိုင်တယ်ပေါ့နော်အဲ့ဒါနဲ့ပဲကျွန်တော်အဓိကကျွန်တော်စီရီယံတွေထုတ်ပေးတဲ့အလုပ်ကိုစလုပ်တယ်ဒါပေမဲ့လည်းဒါနဲ့အားမရဘူးပေါ့နော်ငါတို့ဒီတစ်ခုလေးလုပ်နေလို့လည်းပြီးမှာမဟုတ်ဘူးအဲ့နဲ့တော်လိုင်းမှာပါဝင်လို့ရသမျှဟာအကုန်လုံးလုပ်တယ်ကျွန်တော်တွေမဟုတ်ဘူးပေါ့နော်ကျွန်တော်မျိုးသမီးအားစဒါပြည်သူစစ်သားဇနီးများဆိုတဲ့အဖွဲ့ကိုထောင်ပြီးတော့ဒီစစ်သားမိသားစုတွေပေါ့နော်စီရီယံစစ်သားမိသားစုတွေအဲ့မိသားစုတွေကိုလစဉ်ထောက်ပံ့မှုတွေပြုလုပ်လာခဲ့ပြီးတာအခုဆိုရင်ဒါ2နှစ်ပြည့်ပြီပေါ့နော်2နှစ်ရှိလာခဲ့ပြီတောက်လျှောက်လဲဒီလိုမျိုးတော်လိုင်းနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်အလင်းတင်တယ်လို့ကိုပါဝင်နိုင်တဲ့နေရာမှန်သမျှကိုအခန်းကဏ္ဍဘယ်လိုဟာမျိုးတွေတက်နိုင်တယ်လဲဆိုတာမှန်သမျှကျွန်တော်တောက်လျှောက်လုပ်တယ်ပေါ့နော်တောက်လျှောက်လဲလုပ်တယ်တောက်လျှောက်လဲဆက်လုပ်သွားဖို့ပဲရှိတယ်CDM လောက်တာမှာအမျိုးသမီးတွေရဲ့အခန်းကဏ္ဍကအများကြီးရေးပါတယ်ပေါ့နော်ဒါကျွန်တော်ကိုယ်တိုင်လည်းလက်တွေ့ပဲဒါပွင့်လင်းပြောရင်ပေါ့နော်ကျွန်တော်ကိုယ်တိုင်ဝါရမိုင်းတိုက်ခံရတဲ့ထဲမှာပါတယ်ဒီစစ်တပ်ရဲ့ဝါရမိုင်းတွေမိခဲ့တဲ့ထဲမှာပါတယ်ပေါ့နော်ပြည်သူတွေကိုစစ်တပ်ကတတ်နေပါတယ်လို့ပြောတဲ့အချိန်မှာကျွန်တော်မယုံခဲ့ဘူးဆိုတော့ဒါအကြောင်းလို့ပေါ့နော်အဲ့အချိန်မှာအမှန်တရားတွေသိအောင်ကျွန်တော်အမျိုးသမီးကပဲလုပ်ပေးခဲ့ရပါတော့သူအပြင်မှာတကယ်ဖြစ်ပျက်နေတဲ့အမှန်တရားတွေကျွန်တော်စီကိုလှမ်းပြောပြတယ်အပြင်မှာဖြစ်ပျက်နေတဲ့တကယ်အဖြစ်မှန်တွေကျွန်တော်စီကိုလှမ်းပို့ပေးတယ်ပြီးတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှားနေပါတယ်ကျွန်တော်တို့လုပ်ရက်တွေကလွဲမှားနေပါတယ်ဆိုတဲ့ဟာတွေကိုသူတို့အများကြီးထောက်ပြခဲ့တယ်ပေါ့နော်AR သတင်းဌာနနဲ့ကျွန်တော်အပတ်စဉ်စီစဉ်တဲ့အစီအစဉ်တစ်ခုပေါ့နော်အဓိကတော့ကျွန်တော်တို့ခေါင်းစဉ်ပေးထားဆိုဒါပြည်သူစစ်သားရင်တွင်စကားပေါ့နော်ဒီအစီအစဉ်မှာကျွန်တော်ပါဝင်ခွင့်ရတယ်ကျွန်တော်ရည်ရွယ်ချက်ကတချို့အကြောင်းအရာတွေကပေါ့နော်တချို့အကြောင်းစစ်တပ်ထဲမှာရှိတဲ့အကြောင်းအရာတွေတော်တော်များများရှိပါတယ်ဒါအပြင်ကပြည်သူတွေအနေနဲ့မသိနိုင်ဘူးပေါ့နော်ကျွန်တော်တို့တွေပြောပြမှသာပြန်သိနိုင်မဲ့အကြောင်းအရာတွေရှိတယ်ပေါ့နော်အဲ့လိုဟာတွေကိုသိစေချင်တယ်ပြည်သူကိုသိစေချင်တယ်ပေါ့နော်စစ်တပ်ကဘယ်လိုမျိုးဟာတွေလှုပ်ဆောင်နေတယ်လဲအမှန်တိုင်းသိစေချင်တယ်ပေါ့နော်တချို့တွေကစစ်တပ်ရဲ့အကြောင်းကိုဘာမှမသိဘဲနဲ့စစ်တပ်ကိုထောက်ခံနေတဲ့လူတွေရှိတယ်Since the junta made coup, we have a plan to make the escape from the military. Yes. My journey is that I have to live in Yambo for a month, I mean 3 months to collect money to escape from the country, and I take that car and I have to pay the money to pass the border for all my family. First we have to take the bike to the river and we have to take the boat to pass the border. With the Chira, I have to run under the bridge, and then I have arrived at home. And at the home, we cannot make any sound. We have to say silent. At the time, my father is nearly to cross-bind the military of that country, and he almost died. And luckily, my children make no sound, no crying. They are very good at the time. And we have to stay at that home for 6 hours to escape Dusata. I joined army. That's 18 years. And because I want to protect my country, I think soldiers need to training, soldiers need to protect the country, but mostly their daily routine is cleaning and doing not necessary army work.
they are doing animal feeding, and some feeding for the cow, feeding for the goat, like and that, feeding for the chicken and pig. like that. Normally, maybe 1 year, we are training for maybe only 1 or 2 months only did. On paper, we are writing, always we are training, all the time we are training. Battalion commander, they will be, all the time they're lying for that, because they want to show the general. They want to show that everything is okay, fine, under their command, everything is okay. But there are many problems, many problems every day. He cannot accept that true. So everybody have to lie. Like the mostly. If somebody is tell the truth, he will be found to jail or something like that. So everybody afraid. So everybody need to be lying every day, because he also cannot accept the truth. He is losing. That's why. Deep thinker that they can lead all of the country by themselves like that. In their mind, the deep thinker, they can do everything. They are very smart. Like that. But mostly that Russell also beyond not knowing how to make profit. So they are using every time our treasure, our fridge from the seas and everything is using, because they don't go hunting to, they are not professional. And they cannot accept professionals. Because no, they are doing not for the profit of the country, they are doing it obviously their profit. So that's why I vote for only democracy, not for the Chandan, because he is not doing good for already 60 years. Our country is in the terrible situation for 60 years. For the education, for the economies, all already free is near free state. For the Democratic Party and for 5 years is better position now. We hope everything is better, even for our military, but he destroy everything for him, only for his advantages, not for us. So because if they lose her, all of this business will be gone. Yeah. So China is the biggest investor for Myanmar. Because of the buying some wine bonds from China. Not to apologize for China. Most of the weapons are from China. For that reason, China likes some business for the army chief. Like the business, Chinese business on the border, the Chinese government deny involvement with this business because they are gray business. They may involve or may not involve, I don't know, but they deny. And it's the same as in Thailand. There are business, like official business, and this kind of gray business in Thailand as well. And China deny any involvement with them because they are criminals. And you may already aware of that news about the Chinese businessman or criminal who was arrested here, and they found documents in his place, and there the paper that involved with Min Aung Hlaing's daughters and son, own the condominiums here and everything. And the Thai police said that
this is not relevant to the case and we are not investigating this further. So what does that mean? All those casinos in China's great business cities, it's going to be a real problem for people around there and for both countries. It's a big human trafficking business over there. And then one thing is Burmese people make slave us at Tansy, so who sell them? The Myanmar people sell to the Myanmar people who live in the central bank or something like that. So everything's crazy. I fled again to the Thai Burma borderline. I met with some rebellion army, like especially the DKBA. Many people know that they are making money from the people, like human trafficking or something like that. So at the time, and then they said that they told us that you can make a money in Thailand. No, don't go to the Bangkok. If you go to the Bangkok, you might have to trouble or something like that. So their persuasive pretty nice, 1 or 3 days later, office is changed, and then we are entering to the trawler as a fisherman in the Thai Sea. So this is like a very bad, like a nightmare, extremely bad. We have to get up early morning, like 4 o'clock. They have to make a horn, or the alarm sounds, and then our ear is almost explode or something. So and then they just treat me like a boiling fish or something like that. So pretty bad. Not food, not enough for our energy. And then early morning, 4 o'clock to 10 o'clock, we have to work, and then we break. And then 12 p.m. to 4 p.m. we work again. 4 p.m. and then 6:30 we have to work again until 11 p.m. 11 p.m. maybe, sometimes 1 a.m. or something like that, 12 a.m. or something like that. So because depend on the neck. The neck's tearing, breaking or something like that. So we have to be repairing the whole night. No pay. Just work. After 10 minutes, I think so. I cannot quite remember. I flee. I have to run by myself at night. When we get to the port, I have to run at 4 o'clock early morning. After we finished our work at the boat, and then I just rush up washing, and then get up.
no more, nothing to bring from my property, just left everything and just ran away. And then unfortunately, I saw the Royal Navy club or something like that. So some club, I saw that. I thought, oh, this is a kind of like if I enter to that fence, no one cannot be tortured or something. I thought like that. So if I go to the police station, maybe I have some trouble or something. I thought, yeah, so I'm turning to that fence at 4 o'clock. And then some people follow me. Some soldiers are in front of the fence. So they are afraid to entering the fence or something like that. So I'm just look at the situation until the 12, and then after that, I just ask the Thai taxi driver. Maybe he might have some experience about the human trafficking or something like that. So he just understand like I just need to run away from the place, and then I request just pointing or something like that. So she just bring me to one factory. There is a Sian corporation. Then many people, Burmese people are working. When I arrived there, it's a very familiar, very kind, very warm or something like that. So I just flee from the fishing trawler. I have no money. I have eat yet since last night or something. So, oh, don't worry, that we pay for you or something like that. So they just call it 20 baht, 10 baht, and then pay to the taxi driver for the 120, and then they offer, we can say dinner, lunch and dinner, yeah, everything. So after that, my life is better and better, yeah. If I cannot make those kind of free thing, I didn't try maybe I might lose my life in there, or maybe something happened in the sea. Anything can happen in the sea. There are two groups of people. The group who never fled before, never in their life, and they're still young or maybe in their 30s, and the older who actually have fled like this quite a few times after 1988, after the 2007, and this is the third time. So this group who had experience, once they arrive, they tend to manage better. Like they understood the sad fact that Thailand is not going to welcome them, you know. So they know that, and they find their own way to stay, and they can cope with the situation better. But the younger people I met, they have so much hope that the international community will care about them. People will value their struggle, and Thailand will be kind to them. And these things didn't happen. And we met many of them who felt so distressed, and that was, yeah, it was such a bad situation, because I remember that back in the 90s, my friends from Burma, I mean, I have many friends from Burma at that time, and we knew that there are so many friends of our friends who got so stressful and then involved with drugs, and there are suicide cases, and that was in Bangkok. I mean, when people arrived here last year, I thought about that, and I was afraid that it's going to happen because people were stuck here for a long time. Yeah.
I am Shin Israel from Xinjiang, Alabama. I am a former political prisoner. I was sentenced 30 years and 6 months, but I released from 5 years and 6 months from Sibor prison. I'm one of the leaders of Saffron Revolution. I'm a pioneer of Saffron Revolution. At the Tonga Lola Bire Nawaima, Uzinga Wabo, Nanga Yebe, Nanga Nebe, Mabe, Celebiro, Shigere. The energy on a year, we meet Sansan the Mabono, Lobby Nine, Yamandamiago, Gono Lobby, the Bada Bones, Bada, the Bada, the Bada, Duka, Joda, Sore, John Taunema. အတူနေခဲ့ရတဲ့ထောက်လှမ်းရေးအရာရှိအောင်ကပြောတဲ့အတွက်ဘာသာပေါင်းစုံသွေးစည်းညီညွတ်ရေးကိုအထူးတလဲဆောင်ရွက်ပြီးတော့ပြီးခဲ့တယ်။ပြီးခဲ့တဲ့အတွက်ဒီစစ်ဆိုးရရဲ့မုံဒီချင်းအထူးတလဲအာယုံဆိုင်ခြင်းကိုအဲ့ဒါပြီးတော့အဲ့ဒီရှောင်းရင်တရင်ကနေပြီးတော့မှဒီတမျိုးနဲ့တမျိုးပတ်ပြီးတော့သွားရင်တန်းကနေပြီးတော့နောက်ဆုံးဒီ KNU လွတ်မြောက်နေမြေတွေကိုရောက်လာတယ်တမဟာ6ထဲကိုရောက်တယ်တမဟာ6ကိုရောက်တဲ့အခါမှာဒီရဲဘော်လေးတွေရဲ့ကျမ်းမာရေးနဲ့နောက်အကြီးတယောက်အနေနဲ့ထိန်းသိမ်းတာဝန်တွေယူတယ်နောက်တစ်ခုကဒီထောက်ဖို့အတွက်လည်းအကုန်လုံးတာဝန်ယူပြီးတော့ပေါ့နော်ဆောင်ရွက်ပြီးတော့ပေးခဲ့တယ်ဒီ EAO နယ်မြေကိုရောက်လာတဲ့ generation Z တွေကိုကြည့်မယ်ဆိုလို့ရှိရင် generation Z 300ဆိုလို့ရှိရင်ယောက်ျားလေး200မိန်းကလေး100ကဘယ်နေရာမဆိုမိန်းကလေးဥယေက3ပုံ1ပုံနဲ့မလျော့ဘူးများကျင်တာများမှာကိုတွေ့ရတယ်နောက်တစ်ခါစစ်တင်တန်းဆင်းတဲ့အခါမှာမျိုးသားတွေကဒါပေါ့နော်အကြောင်းမျိုးပြပြီးတော့တင်တန်းကိုtraining မဆင်းတာတွေဘာညာတွေရှောင်လဲတာတွေရှိပြီမဲ့လို့အမျိုးသမီးတွေဟာကလေးတွေအထူးသဖြင့်10ကျော်သက်တွေဟာအပမကိုဝဲနဲ့စစ်တင်တန်းကိုသူတို့ဆင်းမှဖြစ်မယ်ဆိုတာသိတဲ့အတွက်သူတို့ကစစ်တင်တန်းကိုကြိုးစားပန်းစားဆင်းကြတယ်ကြိုးစားပန်းစားဆင်းကြတဲ့အတွက်တကယ်တမ်းကွန်မန်ဒိုရွေးတဲ့နောက်စနိုက်ပါရွေးတယ်ဆိုလို့ရှိရင်အမျိုးသမီးတွေပဲအများဆုံးပါတာများတယ်ဘု CDM ဆရာမတွေဖြစ်နေတာကိုသတိထားမိတယ်စနိုက်ပါကိုကြည့်လို့ရှိရင်လည်း CDM ဆရာမတွေနတ်စမတွေဖြစ်ပြီးတော့တက်ကူကျောင်းသူတွေက4-5ယောက်ကစနိုက်ပါတွေဖြစ်နေရတာတွေ့တယ်အခုလည်းဆက်လက်ပြီးတော့တိုက်ပွဲဝင်နေတယ်သူတို့လည်းနာမည်ကြီးစနိုက်ပါတွေဖြစ်နေတဲ့ကိစ္စကိုတွေ့ရတယ်ဒါပေမဲ့လို့သူ့ရဲ့စစ်သဘောတဘာဝအရာမီဒီယာပေါ်မှာတက်မလာတာတခုပဲတကယ်တိုက်ပွဲကြီးတွေမှာအကောင်ကြီးတွေကိုကျွေးလိုက်တဲ့စနိုက်ပါတွေဟာအမျိုးသမီးဆရာမတွေဖြစ်နေတယ်ဒီထိုင်းမှာပေါ့နော်ထိုင်းမှာနေရတာ safe ဖြစ်ဖို့ဆိုတာတော့အင်မတန်ခဲရင်းနေပေါ့ဘာလို့လဲဆိုတော့ထိုင်းနိုင်ငံမှာကလည်း
ဒီထိုင်းစစ်တပ်နဲ့မြန်မာစစ်တပ်ကအမတန်မှနိစ္စတဲ့ဆက်ဆံမှုရှိတဲ့သူတွေဖြစ်တဲ့အတွက်ဒီမှာအလိုရှိတဲ့သူကိုသူတို့ကအချိန်မီဝေးအကြောင်းတစ်ခုခုနဲ့ဖန်ဆီးပြီးတော့ပေးပါလို့ပြောလို့ရှိရင်ဒီကထိုင်းနိုင်ငံကလည်းသူတို့ကိုပေးမှဖြစ်တယ်လို့ထိုင်းကဖန်ခိုင်းလို့ရှိရင်လည်းသူတို့ကနေပြီးတော့ပေးတဲ့လေးထားတွေရှိတယ်ဒါကြောင့်ဒီမှာကတော့လုံခြုံမှုဆိုတာကတော့မရှိပါဘူးဒါပေမဲ့လို့လွတ်မြောက်နေမြေမှာနေရတာကဒီတနတ်တန်ဘုံနဲ့ဒီလေရင်နဲ့ဟတ်စကီနဲ့လာပြီးတော့ပြစ်တာလဲစားလို့ရှိရင်ဒီမှာနေရတာပို့ပြီးတော့တင်းတော်တယ်ဆိုပြီးတော့ဒီမှာနေခြင်းဖြစ်တယ်အဲ့ဒါကြောင့်မိမိလည်းကိုယ်ခန်းထဲကကိုယ်ဘယ်မှမသွားဘူးအမြဲတမ်းအထဲကနေပြီးတော့တကားကိုတော့ခတ်ပြီးတော့ပေါ့နော်အမြဲတမ်းနေတယ်ပေါ့မိမိရဲ့လုံခြုံရေးကို24နာရီလုံးဂရုစိုက်ပြီးတော့နေရတဲ့အပိုင်းမှာရှိပါတယ်ယဟန်တွေကအနစ်နာခံရရှိရင်ခံရတယ်ဆိုတော့အဆုံးအမလည်းရှိရပေါ့နော်အဲ့တော့မိမိတို့ကအခုလိုမျိုးဒီလိုဟွာတွေထဲမှာပါခဲ့တယ်မတော်တဆကိုယ့်ရဲ့စကားကြောင့်တော့၎င်းကိုယ့်ရဲ့ကိုဒီလေးရောက်တော့၎င်းလို့တူဟလာတဲ့အသက်တစ်ခုခုဆုံးရှုံးမယ်ဆိုလို့ရှိရင်မိမိတို့မှာအပြည့်ရောက်မယ်ဆိုတာကိုယဟန်တိုင်းကောင်းကောင်းသိပါတယ်မိမိကိုယ်တိုင်လည်းသိပါတယ်ဒါပေမဲ့လို့လောကကြီးသားရေးအတွက်မိမိရဲ့ဒီယဟန်ဘဝကိုဆုံးရှုံးခြင်းဆုံးရှုံးပါစီတော့ဆိုတဲ့ဆုံးဖြတ်ချက်နဲ့တိုက်ပွဲဝင်နေတာဖြစ်ပါတယ်ဘာသာရေးကိုခုတုံးလုပ်တဲ့ခေတ်ကအခုနောက်ပိုင်းမှာအသုံးမတည့်တော့တဲ့အတွက်ဒီစကားကတိတ်ပြီးတော့အသုံးမပြုတော့ပါဘူးမိမိအခုလက်ရှိဒီမှာတောင်မှဒီမှာရောက်နေတဲ့ဘာသာရေးခေါင်းဆောင်တွေပေါ့နော်ဥမာဒီအစ္စလာမ်ဘာသာရေးခေါင်းဆောင်တွေဗလီဆရာတွေပေါ့နော်ဗလီဆရာတွေနောက်တစ်ခါ church ကလူတွေအားလုံးဟာမိမိတို့ကိုယ်ရဲ့ထဲမှာအမြဲတမ်းအဆက်အသွယ်ရှိပြီးတော့တယောက်နဲ့တယောက်အပြန်အလှန်သူတို့ကတော့ဘာလုပ်ပြန်ပြီဘလို့တိုက်ပြန်ပြီဆိုတော့သတင်းပေးနေတဲ့အတွက်ဒီကိစ္စတွေကဘာမှသူတို့အတွက်ထိထိရောက်ရောက်ဘာမှလုပ်နိုင်မှာမဟုတ်ပါဘူးဘာသာပေါင်းစုံကဘာသာရေးခေါင်းဆောင်တွေကလည်းအခုတိုက်ပွဲမှာအတူလက်တွဲပြီးတော့ပါဝင်နေတယ်အထူးသဖြင့်ပေါ့နော်နောက်ခရီးယန်ဆိုတာကတော့သူတို့ကအမြဲတမ်းတာယာပဲဆက်ဆံခဲ့တဲ့အတွက်ဒီဗုဒ္ဓဘာသာနဲ့ပေါ့နော်ထူးတယ်လေပြဿနာမရှိဘူးပေါ့နော်အစ္စလာမ်နဲ့ကြတော့သူတို့ဘာသာရေးနေပဲချဲ့တာတွေဒီမကျေနပ်မှုတွေကြောင့်ပေါ့နော်နောက်တစ်ခါဘာသာရေးမှာလည်းအယူအဆကတော်တော်ကွဲပြားတဲ့အတွက်ရန်သူတစ်ဖွဲ့ဆက်ဆံခဲ့တဲ့အစဉ်အလာတွေသမိုင်းတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့အခုမှတော့ဗလီဆရာတွေနဲ့ဒီဘုန်းကြီးတွေနဲ့ဟာတစ်ချိန်လုံးကမသိမြတ်ခဲ့တဲ့သူတွေဟာအခုပေါ့နော်ညီကိုအရင်လိုပဲအခုဆိုလို့ရှိရင်ဒီဦးစင်းစီကိုစားစရာတောက်စရာတွေလှူဒန်းနေတဲ့ဥစ္စာတွေကဗလီဆရာတွေများတယ်မြတ်စွာဘုရားသက်ရှိထင်ရှားရှိစဉ်ကနော်ခီးသွားတယ်အဲ့ဒီအချိန်မှာနန္ဒောပနန္ဒဆိုတဲ့ပေါ့နဂါမင်းပေါ့နော် Dragon King ကနေပြီးတော့သူကမြတ်စွာဘုရားတဲ့ပို့ပြီးတော့တကူကြည့်တယ်ဆိုတဲ့အကြောင်းကိုသူကမျက်မှောက်တောင်သူကပတ်ပြီးတော့သူကပေါ့အငွေ့တွေပါတယ်မှုတ်တယ်ပေါ့နော်အဲ့မှာဘုရားကလမ်းခီးမှာရက်နေရတယ်အဲ့ဒီအချိန်မှာဒီမြတ်စွာဘုရားရဲ့ဘေးမှာပါတဲ့ရှင်မမောက္ကလန်ကသူ့ရဲ့ပို့ပြီးတော့တကူအရာမှာပို့ပြီးတော့ဖြစ်တဲ့အတွက်အဲ့နဂါးရဲ့ကြီးတဲ့နဂါးဖန်ဆင်းပြီးတော့အဲ့နဂါးကိုဖြစ်ပြီးတော့တပ်လိုက်တာ
တပ်လိုက်တယ်အဲ့ဒါကိုမြတ်စွာဘုရားကမြေတားထားရမယ်မလုံးနဲ့ပါညာနဲ့တားချင်းပြူခြင်းမရှိခဲ့ဘူးအဲ့ဒါကြောင့်မလို့လိုအပ်ရင်အဲ့လိုထုတ်ပြီးတော့သုံးရတယ်ဆိုတဲ့ကိစ္စကိုရှိတယ်ဒီငကားကိုသွားပြီးတော့တရားပြနေလို့မရဘူးဆိုတဲ့ကိစ္စကိုသက်တည်ပြခဲ့တယ်ပေါ့နော်အခုလဲဒီစေအုပ်စုကကိုယ်အနေနဲ့တရားပြနေလို့လည်းမရတော့ဘူးမြေတားထားနေလို့လည်းမရတော့ဘူးပြည်သူတွေကိုလည်းမလုပ်ကြပါနဲ့လို့တားလို့စီလို့လည်းမရတော့ဘူးအကောင်းဆုံးအဖြေဒီဒီလိုတိုက်ခိုက်တာပြန်ပြီးတော့တိုက်ခိုက်တာပဲရတော့တယ်ဆိုတဲ့ကိစ္စကြောင့်